ဒါပြီးတဲ့အခါမှာပြန်လဲဆီဆက်ပြီးတော့ဒါကိုပြန်ပြီးတော့သူတို့နေနဲ့ပြန်ပြီးတော့ဆောင်ရွက်ပါမယ်ဆိုတာကိုပြောကြားဖြေကြားသွားတဲ့အတွက်ဒါဆက်လက်ပြီးဘယ်လိုဆောင်ရွက်သွားမလဲဆိုတာကိုလည်းကျွန်တော်တို့ဆက်ပြီးတော့ကြည့်ရမှာဖြစ်ပါတယ်။ဆိုတော့ဒါတွေကလုံးဝမဖြစ်တဲ့အိစရီပါ။နိုင်ငံတကာမှာဆိုလို့ရှိရင်ကတော့ခုနပြောလို့ရဲဆိုင်နေရှိတာမဟုတ်ဘူး။ဘားတွေရှိတယ်။ဒါပ
ဘောเนาะအဲ့တော့ကျမအနေနဲ့ကတော့ဒါကိုစနစ်ကျပြန်လဲဒီမင်းကျွန်တော်ရဲ့အနေရဲ့ဒီမှားနေတဲ့လမ်းကြောင်းကိုကျမအနေနဲ့ပြန်လဲပြင်ဆင်ရှင်းရှင်းပါလေလို့ခလာလာဆက်ပြီးကြည့်ရတဲ့အနေထားဖြစ်ပါလေလူသားအိမ်က120အတွင်းပြီးပြီးတော့ဆိုင်းကိုတတ်ပါတယ်ကျေးဇူးတင်ရတဲ့ဘုရားကျေးဇူး